မေတ္တာတရားနဲ့နေတော့ကပူရိခင်ပါစေစေတနာတရားလေးတွေထားတတ်တော့အစဉ်ပြေပေါ်များပေါ်အစဉ်လေးမလို့ဓမ္မမုံတရားတွေအလုံးသားမှာကင်းဝေးပါစေဖြစ်စဉ်သောစိတ်ရှိရင်လာဆုံးမဲ့လေးရွတ်သားတဲ့စကားလေးတွေလာဆုံးမဲ့လေးမာယာကင်းနဲ့ဆွလွတ်ခြင်းကပြောစရာလေးအလုံးသားလေးလာပါစေအလုံးသားလေးကြမ်းပါစေအမုန်းတွေကင်းမဲ့ဆုံးမှာအပြုံးမဲ့မြောက်ဖို့ဝင်နိုင်ပါစေ